ရွှေစင်းနဲ့ရွှေမင်းသမီးလာတို့ရွာလူမစုကွန်းအောင်ကိုင်းလာပြူကဘာကျော်များမြမအာရှတလွာဟောစိတ်ကုန်းနေမုံတုံးပန်မဲခင်ပြူရဲ့ဘေးရွာမှာနေတာကိုသိချင်းလာပါတယ်မိုင်းညူညူဆိုင်လို့ရဲ့ယူပြိုင်မောင်ချေတော်တယ်လေးတွေကဆွေအေးရွာပဲခွေသဘောကောင်းတဲ့ကလေးမရဲ့ရွာကိုအလေလာမယ်မင်းတို့အိမ်ရောက်တော့ွယ်မောင်ကိုပါတွေ့မယ်အော်ဘစ်ကီကက်လေးဒါမျိုးတွေကိုဘုံမိုကကြောမပြခြင်းနေမုံညတော့မဖမ်းမခင်ရဲ့စားပြခြင်းနေသဘောကောင်းတဲ့ကလေးမရဲ့ခင်တို့အိမ်မှာမိန်မိန်စားခြင်းနဲ့